မင်္ဂလာပါโอเคအဲ့တော့ဘဝကမှာခုဘဝအစီအစဉ်ကိုအခုအထိเนาะအာဘဝရအစိပ်ပိုင်းရှစ်ချက်အားလုံးကိုเนาะဘဝရလေးလာမှုတွေအဘဝရလုံမှုရေးတွေဘဝရငွေချေးတွေအလုတ်တွေစသည်ဖြင့်ဘဝရကျမ်းမာရေးတွေပျော်ရွှင်မှုတွေဘာသာရေးတွေဒါပေမဲ့ဘဝရအပြပြောက်ဘူးယခုအထိကြည်လာပြီဆိုရင်တော့ကျွန်တော်ဒီနေ့အားလုံးကိုအပိတ်လိုက်ရှင်နော်တော့ဘဝမှာ you are life winner တင်းသီးသိချရတဲ့ဘဝနဲ့ပတ်သက်ပြီးတော့ဟုတ်ပြီနော်ကြီးမားတဲ့ယတနာအတိုက်ကြီးကိုတင်တွေးရှိဖို့နဲ့ပတ်သက်ပြီးဘာပိုင်သွားပြီလဲယတနာမြေပုံသိမ်းပိုင်သွားပြီ ကိုညလိုက်ပါနော်ယေတနာမြေပုံပိုင်သွားပြီတိုးတော်လဲယေတနာမြေပုံတော့ပိုင်နေပြီဟာငါတော့ဘွားကိုတန်လို့ရှိပြီယေတနာမြေပုံကြီးပိုင်ပြီဆိုပြီးတော့ဒီတိုင်းတော့ပိုက်နေလို့မရအဲ့ဒီယေတနာမြေပုံလမ်းညွန်နေတဲ့အတိုင်းကိုသွားမှယေတနာတိုက်ကိုတင်တွေ့မှဟောတဲ့ဒီနေ့အားလုံးကိုအပေးလိုက်ရှင်းတော့ဘွားရဲ့အနှစ်သားအားလုံးသိရှိပြီဆိုရင်အခုအချိန်မှာဘွားရဲ့ကိုနကပြောတဲ့ ဟုတ no, so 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 ်ပ okay, okay? ြ so ီနော်ဘဝရဲ့အနှစ်သာရအားလုံးကိုကျွန်တော်တို့ကရောက်ရှိဖို့မိမိယေတနာအတိုက်ကိုလက်တွေရဖို့နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ခုဒီနေ့လမ်းချောင်းမြေပုံကိုစပြီးတော့ရေးဆွဲကြလမ်းချောင်းမြေပုံစာရေးဆွဲမယ်အလဲဖြစ်ပါတယ်ဆိုတော့ Okay အဲ့တော့ဒီနေ့ဘဝမှာလမ်းချောင်းမြေပုံစတင်ရေးဆွဲကြမှာဖြစ်ပါတယ် Okay အဲ့တော့ဘဝရဲ့လမ်းချောင်းမြေပုံစတင်ရေးဆွဲတဲ့အခါမှာအရေးကြီးတဲ့နော်ဝင်ကကျွန်တော်တို့ပြောတဲ့အပိုင်းတွေကိုပြန်ပြီးတော့တုံသက်ပါမိမိကမိမိပြန်ကြည့်နော်ဆိုလိုချင်တာဒါကြောင့်ဒီနေ့ဘဝမှာအရေးကြီးတာတော့ဘဝရဲ့အတိတ်ကနှစ်တာရာအပိုင်းမှာအရေးကြီးတာတော့နော် ကျွန်တော်ကဘာမှာကျွန်တော်လက်ကင်ထားတဲ့အဆုံမင်းနေ့တစ်ခုရှိတယ်အများရဲ့အမှားကိုကြည်ချင်းအဖြစ်မိမိအမှန်တရားမရနိုင်ဘူးဟုတ်ပြီနော်အများကိုကြာရှုံးအောင်လှှှင်းအဖြစ်မိမိအောင်မြင်မှုမဖြစ်နိုင်ဘူးအများကိုဆင်းရဲဒုက္ခရောက်အောင်လှှင်းအဖြစ်မိမိကျွမ်းဝချမ်းသာခြင်းမဖြစ်စေဘူးဒါကြောင့်ဒီနေ့အရေးကြီးတာမိမိကိုမိမိကြည်ဘယ်တော့မှမကြည့်နဲ့တော့မိမိကိုမိမိပြန်ကြည့်ရမှာဒါကြောင့်ဆိုးရတဲ့တဘောကအဲ့တော့ကျွန်တော်ရှေ့မှာတင်ပြခဲ့သလို ဟုတ်ပ le so ြီနော <S <s ်လောကအမှန်တရားဆိုတာမှန်ရဲ့သဘောတရားမိမိကိုမိမိပြန်ကြည့်တာပဲမြင်နိုင်တယ်လောကအမှန်တရားဆိုတာမှန်ရဲ့သဘောတရားမှန်တစ်ခက်တူဒီဘဝပုံစံကိုပြန်ကြည့်ပါမှန်တစ်ခက်တူမိမိဘဝကိုမိမိပြန်ပြီးတော့มาသုံးသပ်ပါဒါဆိုရင်မိမိဘဝမှာဘယ်အပိုင်းအားနေတယ်ဘယ်အပိုင်းအားတာတယ်ဆိုတော့ဆရာအလုံးမြင်ထိုင်มาဖြစ်ပါတယ်တစ်ခါတည်းရန်ကြတော့လေဟိုအထူးထွင်ကျွန်တော်တကယ်ချင်းနေမိဆွေတွေဆိုရင်ပြောကြင်တော့ဟိုတခြားအကြောင်းတွေအကုန်သိတယ် ကိုဘာလောက်မှာလဲမသိတဲ့သူတွေအများကြီးပဲเนาะကြံတဲ့ဟာတွေအကုန်မေးလိုက်အကုန်သိတယ်တို့ရော့အပ်ဒိတ်ကအသာအကုန်သိတယ်ဒါမှကိုဘဝမှာကိုဘာလောက်ရံကြံသိတယ်လဲမသိတဲ့သူတွေပုံများဒါဒီနေ့ရေးကြည့်တာမိမိဘဝဆိုတာခုနကျွန်တော်အရှိတ်မှာပေါ်ပြသွားသလိုတခြားအကြောင်းတွေတိတိပြီးတော့မိမိဘဝအကြောင်းကိုမသိရင်လဲအဲ့ဒီပုံမဲ့တယ်ဟုတ်ပြီเนาะဘာကြောင့်လဲဘဝဆိုတာသူ့လမ်းနဲ့သူတွားနေကြတာဟုတ်ပြီเนาะကျွန်တော်လဲကျွန်တော်လမ်းနဲ့ကျွန်တော်ဖြေးသွွားနေတယ်သူကလဲသူလမ်းနဲ့သူဖြေးသွွားနေအဲ့ဒီအချိန်မှာကျွန်တော်အာသူတပွားဖြေးသွွားနေတာအကြီးကိုကြည့်ပြီးတော့ကျွန်တော်အရှိတ်မရအောင် စိုးရတဲ့ဘောမှာလူတိုင်းလူတိုင်းမိမိဘောအော်မြင်ချင်းမိမိသွွားမယ်လမ်းကိုမိမိကြည့်ကိုသွွားမယ်လမ်းမှာဒီနှောင်းနဲ့သွွားရင်ရမလားမရရင် speed နှောင်းကိုပုံမြန်မြန်သွွားပေါ့ဟုတ်ပြီနော်ဆိုလို့ချင်းကောင်းမောင်းတို့လိုပေါ့ကိုသွွားမယ်လမ်းဥပမာဖြစ်၃နဲ့သွွားမယ်လမ်းဆိုလို့ချင်းတဲ့အိဘက်ကဒီနှောင်းနဲ့သွွားရင်၃နဲ့တွင်းရမလားမရောက်တော့ရင်ပုံမြန်ရမယ်အထူးသဖြင့်ဘောမှာနောက်ကျနေတဲ့သူတွေအားလုံးမြန်မြန်ဆန်ဆန်လောက်ပါရဆိုလို့ချင်းနာမြန်မြန်ဆန်ဆန်လောက်တော့ကဘာကျော်ဂျမအတွေ့ခေါ်လေးနဲ့အားလုံးကိုအပိတ်လိုက်ရှင်းတယ် youth and fitness တင်တ <py> like. okay. so yeah, no ွွေးနေတယ်ကျွန်တော်လှုပ်ပြီးပြီဖြစ်ရဆိုလို့ချင်းလှုပ်ရံရတာအန္တရာယ်ရှိတယ်နော်အဲ့ဒီမှာတွေးခွန်နေလို့အချိန်မရဘူးဒါမှဆိုတော့တော့တွေးပြီးတွေးပြတဲ့အချိန်လောက်ရမှာဒါမှဒီနေ့အားလုံးကိုအားပိတ်လိုက်ရှင်းတာဘွားရှိတဲ့ဒီတိုင်းမဖြစ်မနေလှုပ်ရံအရာတွေအားလုံးကိုဒီနေ့တွေးပြီးပြီဆိုရင်တွေးပြတဲ့အချိန်မဖြစ်မနေလောက်ကြမှာဒါဆိုတော့လူတိုင်းအောင်မြင်မယ်ဆိုတော့အားပိတ်လိုက်တဲ့အခါမှာโอเคဒါကြောင့်ဘွားကိုစီမံတဲ့အခါမှာလည်းအားလုံးကိုအားပိတ်လိုက်ရှင်းတာဘွားကစီမံနေမှန်မှန်ကန်ကန်စီမံတတ်ဖို့အရေးကြီးပါဟုတ်ပြီနော်ဘွားရဲ့အခုဘယ်နဲ့ရှက်ရှိလဲချစ်ချက်ရှိတယ်နော် မမီးရဲ့အပြင်ပိုင်းဆိုင်ရာမှာ landing လေးလာသိယုံမှုဟုတ်ပြီနော် social what money စတဲ့အပိုင်းလေးပိုင်းရှိတယ်လို့မမီးရဲ့အတွင်းပိုင်းဆိုင်ရာမှာမမီး family မမီး brother တ ਿਆਂ ဟုတ်ပြီမမီးကျမ်းမာရေးမမီးပျော်ရွှင်ရေးစတဲ့အပိုင်းတွေလည်းကျွန်တော်တို့ပါဝင်နေအဲ့တော့အပြင်ပိုင်းရှိတယ်အတွင်းပိုင်းရှိတယ်ဒီလေးကူကိုမျက်မြတ်တက်တဆီမန်တဲ့ခါမှာတဲ့ okay ဟုတ်ပြီနော်သူ theory ရဲ့သဘောတဘာဝရ80% gain တော့တခုတည်းကိုလုံနေတဲ့သူဒီတဲ့ဘဝကတခုလုံးရဲ့20%ပဲသူရမှတ်ထားမယ်နော်တိတ်ကိုရေးကြည့်တဲ့အဲ့တော့ မင်မီးဘွားကိုမင်မ like <m Öz ell großes> ီးပြန်ပြီးတော့အခုကျွန်တော်တို့ဒီမှာဖော်ပြထားတဲ့ဝါဆိုင်နေပြအကွက်ကလေးနဲ့မင်မီးကိုမင်မီးမှတ်ကြည့်ပါ။ဘယ်အပိုင်းတော့ဟုတ်တယ်ဆရာကြီးကျွန်တော်အဲ့ဒီအရာတစ်ခုတည်းပဲလုံနေတယ်။ဥပမာတချို့ဆိုလဲရှိတယ်ထုတ်ဖျက်ဆရာကြောင်းသားတွေဆိုရင်စာအ í ပဲလုံနေတာ။ဘွားတော့ကမလုံဖြစ်တော့ဘူးပေါ့။ဟုတ်ပြီနော်စာအ í ပဲလုံနေလို့လဲဆရာအာမပေးစာအ í ပဲဘွားမှာလုံနေတယ်အဲ့ဒီလူကဘာနဲ့တူလဲဆရာ၈0ခန်းတောင် landing စာအ í ပဲလုံနေတဲ့အခါမှာလူမှုကြီးမလုံဖြစ်လိုက်ဘူး။ကျမ်းမာကြီးမလုံဖြစ်လိုက်ဘူး။ဘာသာကြီးမလုံဖြစ်လိုက်တော့ကျန်တဲ့အရာတွေအားလုံးနဲ့ပြန်ပေါင်းလိုက်ရင်တဲ့ 20ရံငယ်နှုံးအကျိုးမြတ်ကိုပဲသူရဆိုတဲ့တဘဥပမာဆာမွေးပွဲတစ်ခုကိုပြန်သုံးသက်ကြည့်ကျွန်တော်ခုအချိန်မှာတင်ပြခဲ့တယ်လို့ဟုတ်ပြီနော်မြမဟာစာိုလ်ပဲသူဖတ်နေတယ်တနေ့လာတဲ့မြမဟာစာတနေ့လာတဲ့မြမဟာစာအင်္ဂလိပ်စာကျသင်စာသင်ချာကျမြမဟာစာရောဂုံနုထွက်တဲ့ကျန်တဲ့ဟာတွေအားလုံးကကျတော့သူ့အမောင်းမြန်တကယ်တော့ဒီနေ့အရေးကြီးတာကအလုတ်တစ်ခုရဲ့ပုံမှာအဲ့20ရံငယ်နှုံးအချိန်ပေးလှုပ်နေတဲ့သူဒီအလုတ်အားလုံးရဲ့20ရံနှုံးအကျိုးမြတ်ကိုပဲရဘဝမှာအဲ့ဒါလေးလက်ကင်ထားအောင်အဲ့တော့ဘဝကိုစီမံတဲ့အခါမှာတစ်ခုဲကိုလှုပ်တဲ့သူဒီ ဟုတ်ပြီနော်ဘဝရရလအလုံးရဲအနှဲငယ်ဘွယ်ရရှိတယ်ဟုတ်ပြီနော်ဆလူဂျင်နာဆရုစန်းသာကြည်လေဆလူဂျင်နေတဲ့ဘက်ကဥပမာဆရာစင်းကစာအုပ်တည်းပဲထိုင်ဖတ်နေမှာဆိုရင်ဘာမှမလွတ်ဖြစ်တော့အလုံးလည်းမလွတ်ဖြစ်တော့ဟုတ်ပြီနော်ဆလူဂျင်နာပြီးတဲ့ခါမှာမိသားစုကိုလည်းမချစ်ဖြစ်တော့တရားလည်းမထိုင်ဖြစ်တော့ဆလူရဲနောက်ဒီနေ့ရေးကြည့်တာအလုံးတစ်ခုတည်းဟို80000ကျောင်းလုတ်တဲ့သူတီးတဲ့ဘဝရရလအလုံးရ20000လုံးမသူရမဖြစ်စိနေနော်ဘဝရှုံးနေ အဲ on, so, okay. no? ့တော့ဒီနေ့အားလုံးကိုအပိတ်လိုက်ရှင်းတာတော့โอเคအဲ့တော့အလုတ်လုတ်တဲ့ကာလမှာအရေးကြီးတာတော့โอเคနော်မိမိရဲ့အသိပညာနဲ့ပတ်သက်ပြီးတော့လုံအောင်အချိန်မှာတတ်နိုင်သမျှအသိပညာအသိပညာအသိပညာပညာရေးကိုပဲလုပ်နေရင်လည်းပဲကျန်တဲ့အရေးရာတွေအားလုံးဆုံရှုံမဲ့နော်မိသားစုရေးကဆုံရှုံသွားနိုင်တယ်မိမိရဲ့ social တွေဆုံရှုံသွားနိုင်တယ်မိမိအလုပ်တွေလုပ်ဖို့အတွက်နောက်ကျသွားနိုင်တယ်အဲ့တော့ဒီနေ့အရေးကြီးတာဒီပြိုင်နေတဲ့တွောင်းအောင်ဒီပြိုင်နေတဲ့တွောင်းအောင်ဒီပြိုင်နေတဲ့တွောင်းအောင်ဒီအရာကြီးသေတော့ပြေးလန့်ရှိခုလိုပဲဒီပြိုင်နေပြေးနေရ ဟုတ်ပြီနော်မိမိတပြိုင်တည်းပြေးလွှားနေရလားနော်တအူးချင်းစီနောက်ကြကြံရလို့မရအောင်။ညောင်းဒိတ်တေးရေးကြည့်တာဘဝမှာအလုံးဒီပြေးလန်းကြီးမှာတပြိုင်တည်းပြေးနေရတဲ့အခါမှာဟာတယောက်ကတော့ဟိုးအရှိဆုံးကိုရောက်ရှိတဲ့ဥပမာအဖြစ်အလုပ်တွေကတော့ဟိုးအရှိဆုံး80%ကတော့အောင်းမြင်နေတဲ့ဆရာမိသားစုကနောက်မှာကြံခဲ့တဲ့20%ပဲအောင်းမြင်မယ်။ဟုတ်ပြီနော်မိမိရဲ့ဘောက်တာတရားတွေအလုံးကဒီမှာ10လောက်ပဲဆရိုလောက်နိုင်နေတဲ့ဆိုရင်ဘဝကြီးကဘာဖြစ်လဲ။တခုထဲတော့ရှုံထွက်နေတယ်။နောက်ဆုံးဘဝကြီးကဆုံချုံသွား။ညောင်းဂရက်ဒီတညိတဲ့ဖြစ် အရေးကြီးတဲ့20ကိုပဥ္စားပေးလို့ပါဒီတော့ဒီနေ့အရေးကြီးတာဘဝမှာဆရို့အလုံးအပေးလိုက်ရှင်တာတော့โอเคမိမိလမ်းနေလိလ္လာတင်ယူမှုနဲ့ပတ်သက်ပြီးတော့လေအရေးကြီးတဲ့20ရာငွေတော့မဖြစ်မနေလိလ္လာဆရို့ပညာတွေများစွာတက်ဖို့များစွာတက်ဖို့အတွက်ရှိပါတယ်တိုးတော်လေဘဝနဲ့ပတ်သက်ပြီးမဖြစ်မနေကို့ဘဝမှာမဖြစ်မနေတင်ယူွားမဲ့ပညာဘုပဲဦးစားပေးလိလ္လာပါเนาะဆရာလက်တက်ရှင်တာပေါ့မြန်မာနိုင်ငံမှာရှိရှိသမျှပညာအကုန်တက်ရှင်တာပေါ့ဆရာဝန်လည်းဖြစ်ရှင်တဲ့အင်ဂျင်နီအကုန်တက်တော့ကောင်းတာပေါ့တိုးတော်လေဘဝမှာမဖြစ်မနေငါတော့ဒီပါပါရက်တွေပဲဒီကာလမှာတင်းမဲ့ ဒီဘောမှာဒီမဖြစ်မနေဒီဘာသာရတဲ့လူသင်မယ်ဆိုတော့စိတ်နဲ့20000တော့မဖြစ်မနေရွေးချယ်ပြီးတော့အလုံးလုံးမယ်ဆိုရင်20000တော့လောက်မယ်โอเคမီမီလူမှုရေးမှလည်းဒီတိုင်းပဲအရေးကြီးတယ်လူတွေအားလုံးကတော့သိချင်တာပေါ့တို့တော့မီမီကမဖြစ်မနေသိရမယ်မီမီလုပ်ငန်းကွန်ရလူတွေနဲ့မဖြစ်မနေရင်သိရဟုတ်ပြီနော်လူမျိုးစုံနဲ့မသိဘူးဆိုရင်တော့မှမဖြစ်မနေသိရမယ်သူတွေနဲ့20000လောက်လုံးမယ်ဟုတ်ပြီနော်ဆွေးလူချင်တာနောက်တစ်ခုအလုပ်တွေအလုပ်တွေအားလုံးလှုပ်ရှားတာပေါ့တနိုင်ငံလုံးဟိုမိသားစုကိစ္စအမျိုးတွေကိစ္စ ဟုတ်ပြီနော်မိမိရဲ့အကုံတော့အလုပ်လုပ်ရှာနေတာပေါ့တိုးတော်လဲမဖြစ်မနေလောက်ရမယ်အလုပ်တွေကိုလည်းရွေးရှယ်ပြီးတော့20စက္ကန့်လုံးအလုပ်လုပ်မယ်ပြီးတဲ့အခါမှာလဲအရေးကြီးတဲ့မိမိရဲ့ပတ်စံငွေချေးမှလဲဒီတိုင်းပဲမဖြစ်မနေဂျူးစားတဲ့နဲ့မဖြစ်မနေရှာဖွေရမယ်ငွေချေးကိုယ့်ရဲ့မိသားစုအတွက်ဟုတ်ပြီနော်တတ်နိုင်သမီးကိုယ့်ရဲ့လုပ်ငန်းအတွက်မဖြစ်မနေစားဝတ်နေရေးပြည်လည်းဖို့သို့မဟုတ်ဂျူးစားရှာဖွေနေဖို့အတွက်ကိုလည်း20စက္ကန့်လုံးလုပ်မယ်ဆိုရင်တချို့ကလဲရှိတယ်နော်ပတ်စံမပတ်စံအဲ့ဒီပတ်စံတစ်ခုလေးဖြစ်ပြီးတော့ဟိုကျမ်းမာရေးတဲ့အဆင်မပြေတဲ့လူလေးလဲဆရာအများကြီးတွေ့ဘူးတဲ့ အဲ့ပါဆိုင်ရှိပြီးတော့တထေကြီးတွေထဲမှာမိသားစုနဲ့စကားမပြောတဲ့သူတွေလည်းတွေ့ဘူးလေအဲ့ဒါအတုပယ်မရှိဘူးနော်ဆိုလိုချင်တာအဲ့တော့ဓာမျိုးဖြစ်ရင်လည်းပဲမကောင်းဘူးဆိုတော့အဲ့ဒီအရာကိုလည်းတတ်နိုင်မြ20000တော့အယုံဆိုင်ပြီးတော့ဂျိုးစားမယ်နောက်တခွာအေးကြည့်တဲ့မိမိရဲ့မိသားစုဟုတ်ပြီနော်ဆိုလိုချင်တာတချို့ကလည်းမိသားစုကိုပဲအချိန်ပေးနေတယ်ဟုတ်တနေ့လုံးအပျော်လိုက်နေလို့လည်းဆက်လို့မပေးပြန်ဘူးလေဆိုလိုချင်တာနောက်ဒီနေ့အေးကြည့်တာကမိသားစုကိုလည်းပေးရမယ့်အချိန်ပေးရမယ်မပေးလို့လည်းမကောင်းဘူး အိမ်မှာလုံလုံခြုံခြုံပီးနေရင်လည်းတသက်လုံးရှင့်မြတ်နိုးတာပဲတန်ဖိုးထားနိုင်ရင်လည်းဆ ிறது ကကြမ်းတဲ့အရာတွေမှာကြာရှုံးမှာမဲဆိုတော့အတော့တတ်နိုင်မြ20အံဆိုင်မယ်နောက်တစ်ခုကအရေးကြီးတာဆ ிறது ရဲ့ကျမ်းမာရေးเนาะတသက်လုံးဆ ிறது ကကျမ်းမာရေးကျမ်းမာရေးအကုန်လုံးကနေမတစင်လေးကျင်ကန်းကြီးပဲနေစင်လုံနေပြီးတော့ဗလာကြီးတော့ကြီးလာတဲ့မိမိဘွားကြီးကမကြီးလို့လည်းမဖြစ်သေးပြန်ဘူးဆလိုခြင်းတာနောက်တစ်ခုအရေးကြီးတာတော့မိမိရဲ့ဘာသာတရားဟုတ်ပြီနော်ဆလိုခြင်းတာဘာသာတရားမှလည်းဒီတိုင်းပဲလုံအောင်ဆိုင်မှာလုံအောင်ပဲတိုးတော်လည်းနိုင်တယ်မြမိမိတာဝန်ယူထားတဲ့မိမိမိသားစုဘွားက မိမိရဲ့လူမှုရေးဟောပိတော့လူမှုရေးလည်းလောက်ရမှာမျက်စွာဖရအောင်မှလူမှုရေးတွေမျက်စွာလောက်ခဲတာပဲတရားလည်းကျင်းတယ်တတ်နိုင်များလူတွေအတွက်ကိုလည်း share online လောက်တယ်မျှဝေပေးတယ်ဒီလိုမျက်မြတတလောက်မယ်ဆိုရင်နောက်ဆုံးဘဝမှာလည်းပျော်ရွှင်မှုအပျော်ကြီးပဲလည်းတနေလုံးပျော်နေလို့လည်းမရအောင်ပျော်ရွှင်မှုကိုလည်းပဲ80ယံကန်တော့မဟုတ်ပဲနဲ့20ယံကန်တော့အရေးကြီးတာလေးလိုပဲအရေးကြီးတဲ့အချိန်မှာပဲပျော်မယ်ဆိုရင်အဲ့တော့အလောက်တစ်ခုတည်းမှမှာတဲ့20ယံကန်တော့လောက်တဲ့သူသည့်ဘဝရဲ့80ယံကန်တော့ကိုပို့ပြီးတော့ရရှိဆုံးတဲ့ဘဝဦးစားပေး ဟုတ်ပြီနော်ဆရာဦးစားပေးနော်ဘဝမှာမိမိရ20ခန်းတော့ဦးစားပေးပြီးတော့အရေးကြီးတဲ့အရာတွေလုပ်တဲ့သူသည်ဘဝရဲ့အောင်မြင်မှုအားလုံးရဲ့80ခန်းတော့ရရှိတယ်အရေးကြီးပါတယ်တအရောင်ဒီနေ့ တီတီတို့ကိုရရှိတဲ့ဆိုရင်တခုတည်းကိုအဲ့ဒီမှာဟာတနေ့လာလဲဒါပဲတနေ့လာလဲဒီဘွားအဲ့ဒီခုတည်းကိုပဲလမ်းကြောင်းလေးတခုတည်းကိုပဲဆက်လို့စမ်းသားနိုင်မှာဆိုရင်တော့သိကြတဲ့ဘွားကြီးအားလုံးကပြန်အနှှက်လျှောက်လိုက်မှာဆိုရင်တော့20ခန်းလုံးနဲ့ပဲကြာရှုံးမဆိုးတဲ့ခါမှဒီလိုမဖြစ်အောင်ဆက်လို့ဒီနေ့ဟုတ်ပြီနော်ဆောလုဂျင်နာ live teacher ဘွားရဲ့နှီးပေးလမ်းပြဆရာတူဦးနေနဲ့ရေမစေတနာဖြင့်အားလုံးကိုအပေးလိုက်မှာဖြစ်ပါတယ်ဘွားမှာဟုတ်ပြီနော်ဆောလုဂျင်နာမိမိဘွားအောင်မိမိပြန်ကြည့်ပါဟုတ်ပြီနော်လမ်းတလမ်းလေးကိုအသာထောင်တက်နေပြီးတော့ကျန်တဲ့လမ်းတွေအားလုံးကမလျှောက်ဖြစ်ရင်လည်းလမ်းမပေါက်ပေါက် ဟုတ်ပြီနော်ဒါကြောင့်ဆရု600ပဲလမ်းကြီးဒီ၈ခုရှိပါတယ်ဒီလမ်း၈မျိုးလုံးကိုတပြိုင်တည်းရှင်းနေဖို့အရေးကြီးတယ်တခုတည်းတော့ရှင်းနေတယ်ကျန်တဲ့နေရာတွေအားလုံးရက်တန်နေရင်လည်းဘွားကြီးတွေရှုံမယ်နော်ဒါကြောင့်ဒီနေ့အရေးကြီးတာဘွားကမရှုံရလေအောင်ဘွားကအားလုံးပဲရှိနေတဲ့လမ်းအားလုံးကို၈ခုလုံးတပြိုင်တည်းနဲ့ရှင်းပြီးတော့ကျွန်တော်ဆရုပြောတဲ့အပြင်ကြီးပဲဆရုအရှိတုံးနေလို့မင်းရောက်အပြင်တော့တုံးတယ်ဒီမှာဆရုရဲ့လက်ဒီဘက်ကဆရုကလက်ပဲတုံးတယ် ဟုတ်ပြီနော်ဘဝရဲ့အပြင်ရေးရဟာလူမှုရေးတွေစီးဝရေးတွေအောင်မြင်네တောတော်လေဒီမှာရှိတဲ့ဘာသာရေးတွေဂျန်ကဲလို့မြင်အောင်မိသားစုတွေဂျန်ကဲလို့မြင်အောင်ကျမ်းမာရေးတွေဂျန်ကဲလို့မြင်အောင်တချို့ကလည်းပဲဒီတိုင်းပဲမိမိရဲ့အတွင်းဘဝပဲတွန်းနေတယ်မိမိရဲ့အတွင်းလောကကြီးကိုပဲတွန်းနေတယ် ပါသားကြီးတွေလောက်တယ်ကျမ်းမာကြီးတွေလိုင်းစားတယ်မိသားစုတွေစရုံးလောက်တယ်အဲပျော်ရွှင်အောင်ပဲနေရတယ်ဒါပေမဲ့ဒီမှာစရုံးရဲ့အပြင်လောကကြီးကကြာရှုံးနေလို့လက်မဖြစ်ပြန်ဘူးတကယ်အောင်ရေးကြည့်တာအတွင်းအပြင်ကိုဒ བྱ ိုင်းနဲ့အင်တိုက်အားတိုက်တုံးနိုင်ပါမှမိမိဘဝကိုအောင်းနိုင်သူဖြတ်နိုင်မှာဆိုတော့စရုံးအလုံးကိုအပြင်ချင်းဒါဆိုရင်ဆရာဘဝမှာဘာတွေလောက်ကြမလဲဆိုရင်မိမိဘဝကိုမိမိပြန်စမ်းတာအနှစ်ချုပ်အပြင်ဆိုရင်ဘဝမှာစရုံးလောက်ရရင်အများကြီးမရှိဘူးဘဝမှာလောက်ရရင်အများကြီးမရှိဘူးဆိုလိုခြင်းတဲ့တဘောကဘဝမှာလောက်ရရင်အရာသည် ဆရူဘွားမှာလောက်ရံမဖြစ်မနေလောက်ရံအရာသည် ENT လို့ခေါ်တယ်စကုံးတုံးလုံးပဲရှိတယ်အအဆုံးပဲဟုတ်ပြီနော်မိမိဘွားမှာလောက်ရံအရာသည် ENT အန်လို့ခေါ်တယ်အဆုံးဆိုလိုချင်တာဒါကြောင့်ဘွားရဲ့အတိတ်ကအနှစ်သာရအဆုံးမှာအရေးကြီးတာတော့ဆရူဘာလဲလို့ပြောရင်စဉ်းစားရမယ်နော်ဘွားရဲ့အတိတ်ကအနှစ်သာရအဆုံးဆိုတာကဟုတ်ပြီနော် E ဆိုတာပထမအရွယ်မှာအလုံးသိထားပြီးသားပါဟုတ်ပြီနော်ဆိုလိုချင်တာပထမအရွယ်မှာပညာရှာမှတ်နေနော်ပထမအရွယ်မှာပညာရှာတာဒါို့ဘာလို့ခေါ်ရ Education ပထမအရွယ်မှာအ ion site ပြီးတော့ choose site ရှာမယ်နံပါတ်1 main hindi education me pinyaye be hopi no prathama aywa ma pinyaye sha me dutiya aywa yau la bi so yin dutiya aywa yau la bi so yin bhasha ma le so yin net work kho le chwe wa shan da jin siwa sha ma ne no so lo ya na prathama aywa ma pinyaye sha me dutiya aywa ma siwa sha me tataya aywa ma lifestyle ma bhasha ma le so yin de ma so lo bhasha ma le ပါတာတရားနဲ့ပတ်သက်ပြီးတော့ကိုးကွယ်ယုံကြည်မှုနောက်ဆုံးဘဝအနှစ်သာရကိုနောက်ဆုံးမှရှာဖွေတဲ့ဆိုလိုချင်ဒါသည်ဘဝရဲ့ဆရိုတတ်နိုင်တဲ့မြန်လူတိုင်းလူတိုင်းကြားမှုတဲ့ပထမအရွယ်ဒုတိယအရွယ်တတိယဆိုတဲ့အူစားပေးကိစ္စတွေဖြစ်ပါတယ်။တိုးတော်လဲပထမအရွယ်မှာပဲပညာရှာပြီးတော့ဒုတိယအရွယ်ရောက်လို့ပညာထပ်မရှာဘူးဆိုရင်လဲဘဝရှုံးနေတော့အရွယ်သုံးပါလုံးမှာမျက်ညာတတ်တာအကုန်ရှာရင်ဘူကောင်းဟုတ်ပြီနော်ငငယ်ရွယ်နဲ့အဲအာလုံးဆရိုမေ့ကြည့်မယ်ပထမအရွယ်မှာပညာရှာနေတဲ့အချိန်သိသေးဘူးလို့လုပ်မလို့ဟုတ်ပြီနော်ဆိုလိုချင်တာ ဒုတိယအရွယ်စီးပွားရေးချာနေတဲ့အချိန်မှာတရားမ न्या ပဲနဲ့ဆရိုကတေးတော့မချုံဘူးလား။ဒါကြောင့်ဒီနေ့အရေးကြီးတာဘဝအမျက်များတတ်တကွနားဆရိုပြောတဲ့သဝန်ရှိခုသည့်အများထဲလုံနေရမကိစ္စ။အများထဲအများထဲလုံနေရမကိစ္စ။ဘယ်ရွယ်ဘယ်ရွယ်ရောက်မှဘယ်အပိုင်းကိုလုပရစေမလုပါနဲ့ဆရိုကျန်တာမိဘဘဝဆုံရှုံမှာဆိုတဲ့အတွက်ဆရာစေတနာနဲ့ဤပဲလမ်းပြလုပခြင်းဖြစ်ပါတယ်။ဒါကြောင့်ဒီနေ့အရေးကြီးတာအနည်းချက်အားဖြင့်ဆိုတော့အရေးကြီးတဲ့ဘဝရဲ့ E andian အတိုင်းဆရိုကစူးစား။အဲ့လိုစူးစားတဲ့အခါမှာအခုဆရာဒီမှာဘဝနဲ့ပတ်သက်ပြီးတော့ ပထမတပိုင်းမှာဟုတ်ပြီနော်ပထမဆရို့ရဲ့ပထမအရွယ်ဒုတိယအရွယ်တတိယအရွယ်မှာဘလို့ဆရို့ကြိုးစားမလဲဆိုတော့အပိုင်း၄ကိုလည်းဆရာတို့အားလုံးကိုဆရာကဒီနေ့အားလုံးကိုဘဝတောင်ဝင်အဖြစ်နဲ့ဆရာတို့အားလုံးကိုအပိတ်လိုက်ရှင့်။ Okay အဲ့တော့ဘဝမှာအဲ့မှာတောင်ဝင်တစ်ရက်အဖြစ်လူတိုင်းလူတိုင်းရှေ့ရောက်အားလုံးအပိတ်လိုက်မယ်နော်။ပထမအရွယ်မှာပညာရှာဒုတိယအရွယ်မှာစီးပွားရှာတတိယအရွယ်မှာတရားရှာ Okay ဟုတ်ပြီနော်ဆရာတို့ဂျန်ဒါသည်ဘ ᱹ သူဘဝလဲဆိုရင်မိမိဘဝเนาะမိမိဘဝရဲ့တောင်ဝင်ပဲ။ အာလုံးအာလုံးတော့အားပိတ်လိုက်ရှင်မိမိဘွားရဲ့တာဝန်တော့ဒါသည်မိမိဘွားတာဝန်ပဲအဲ့တော့တာဝန်လို့ပြောရင်အဲ့ဒီမှာတချို့ကမိမိတာဝန်တော့ရှိပါလျက်နဲ့အကြောင်းပြချက်ထိုင်ပေးနိုင်မဲဟာကျွန်တော်တော့တတ်နိုင်သည်မျာမိသားစုစင်ရလို့အဲ့ဒါကျွန်တော်တော့တတ်နိုင်သည်မျာဘယ်နေမှာနေရလို့ကျွန်တော်တော့ဘာတွေမပြေဆုံးလို့ဆိုပြီးတော့စန်းသားရင်မိမိဘွားဘယ်သူပဲဆုံရှုံမလဲကိုယ်ပဲဆုံရှုံမယ်ဒါကြောင့်မဖြစ်မနေဆရာတော်အားလုံးကိုအားပိတ်ပြီးတော့နေပြန့်လန့်ပြားအားပိတ်လိုက်ရှင်တော့ဘဝမှာဟုတ်ပြီနော်မိမိဘွားတာဝန်နေရှိပါလျက်နဲ့ မချည်လို့အចောင်းပြချက်ပဲပေးနေရင်ပဝါကြီးကကို့အចောင်းပြချက်နဲ့ပဲပြေးလိုက်အចောင်းပြချက်ကကို့ပဲကို့ကိုပြန်ပြေးလိုက်ဒါပေမဲ့ဘဝကအចောင်းပြချက်မပေးမနဲ့ကြိုးစားအထုတ်သွားတယ်ဆိုရင်တော့အဲ့ဒီလူတည်နောက်ဆုံးမှ reset ရရလိုက်ရလိုက်ဘဝမှာပြင်ညာလဲသို့ရွတက်သွားတဲ့သူဖြစ်လိမ့်မယ် ဘဝရဲစဝါအိုစာအိုစာလည်းပဲတိုး بوا လိုက်လို့ဖြစ်မယ်။နောက်ဆုံးဘဝမှလည်းပဲတရားအသိနဲ့တကယ်အနှစ်သာရရှိရှိနဲ့နောက်ဆုံးဘဝကိုနှက်ချုပ်သွားတဲ့သူလည်းဖြစ်မယ်ဆိုရင်အဲ့ဒီလူတည်ပို့ပြီးတော့တုတ်တက်အောင်မြင်းနေ။ဒါဆိုရင်အဲ့ဒီ reset ကိုရနိုင်တဲ့ပုံကိုဆိုရင်လိုက်ဝင်တာပေါ့။ဘဝတည်ပါဖြစ်သွားပြီလေ။အွန်လိုင်းနဲ့သူပဲ။ဒီနေ့အရေးကြီးတာတော့ဘဝမှာအားလုံးကိုအားပေးလိုက်ရှင်တာတော့ဘဝရှိသူအားလုံးဒီဘဝရဲ့အသက်ရွယ်ပိုင်းချလိုက်ဒါလေးသို့လူဂျူးစားတဲ့အခါမှာโอเคအဲ့တော့နောက်ဆုံး bait အနေနဲ့ဆရာနေနဲ့အားပေးလိုက်ရှင်တော့ E and T and ကို အသေးချာလေးဆရို့လိုက်ပလန်နာရေးဆွဲကြမယ်။ဒါကြောင့်ဒီနေ့အဲ့တော့နောက်တစ်ပိုင်းမှာအရေးကြီးတာတော့ဟုတ်ပြီနော်လိုက်ပလန်နာရေးဆွဲပုံရေးဆွဲနည်းမှဆရို့အဲ့ဒီမှာအသေးစိတ်လေးဆရို့ပထမဘောရမှာမပါလို့မယ်ဒုတိယဘောရမှာမပါလို့မယ်ဆရို့အသက်အရွယ်လိုက်ဆရို့ညွှန်းစာကြမယ်။အဲ့မှာအသက်9နှစ်တက်တန်းဝင်ကြည့်ပါ။ဟုတ်ပြီနော်ဆရို့ကျင်အသက်9နှစ်တက်တန်းဝင်ကြည့်မယ်။ဆိုလိုချင်တာဟုတ်ပြီနော်အဲ့တော့ပထမအရွယ်မှာအားလုံးအရွယ်၃မလို့ပြောရင်ဆရို့ရဲ့နော်တက်တန်းအရာဆိုရင်ဒါ85တက်တန်းလို့ဒါလူတိုင်းပြောတယ်နော်85တက်တန်းမှာဟုတ်ပြီနော်အဲ့တော့ လူတိုင်းလူတိုင်း85သက်တမ်းဆိုရင်ကျွန်တော်က25 25 3ဘိုင်းပိုင်းလိုက်25ပထမရွယ်ဒုတိယရွယ်သည်25နဲ့50ခိဒုတိယရွယ်ဟုတ်ပြီเนาะပြီးရတတိယရွယ်သည်ကျွန်တော်ကဆရူပြောနေ60ရာနဲ့85သည်ဒါတတိယရွယ်โอเคအဲ့လိုအပိုင်း3ဘိုင်းနဲ့បိုင်းသွားတဲ့အခါမှာโอเคပထမရွယ်အတွက်ဆရူအရင်ဆုံးစမ်းသ�ကြဒါလူတိုင်းလူတိုင်းပထမရွယ်တော့အဲဒီ program ကိုကြီးနေပြီဆိုရင်သိကြတယ်ပထမရွယ်အဲတော်တော်လေးလုံနေတဲ့သူတွေဖြစ်ပါလိမ့်မယ်ဆိုလို့ရှင်အော်ပထမရွယ်မှာတော့အားလုံးတာဝန်ချိန်ခဲ့ပြီးပြီနံပါတ်1ဟုတ်ပြီเนาะဟုတ်ပြီเนาะ နပါတနစ်ကစရတို့ဗားလဲဆိုဘုံစတဲ့မွေးဖွားဒါလူတိုင်းเนาะမွေးဖွားလို့အခုလို့လူဖြစ်နေတာဟုတ်ပြီနော်ဆိုလိုခြင်းအဲ့တော့9နှစ်ရောက်ပြီဆိုတော့ဒါလူတိုင်းမိပါရီကိုဘာလို့ပြည်ကြောင်းထားခဲ့ကြ9နှစ်မှာကြောင်းထားခဲ့ကြ10နှစ်မှာပညာရေးရှာတယ်ဟုတ်ပြီနော်အဲ့မှာ15နှစ်18နှစ်16နှစ်လောက်ဆိုရင်ဘာလို့လောက်ကြပြီအသက်မွေးငန်းရွေးရတော့ဟာ10တန်းအောင်သွားပြီဆိုရင်ဟိုဆရာဝင်ဆက်လို့မလားအင်ဂျင်နီယာလောက်ကြမလားဟုတ်ပြီနော်ဆိုလိုခြင်းလားတတ်နိုင်တယ်မြောက်ကိုဘွားရွေးရပြီအစိုးရကြီးမေဂျာယူမလားစတဲ့ပြင်ဘွားကြီးတိရွေးရပြီရွေးပြီဆိုရင်အဲ့မှာအသက်20မှာအလုပ်တွေစဝင်ကြ ဟုတ်ပြီနော်အသက်20မှာအလုပ်တွေအတူ focus ပဲ။မဖြစ်မနေလုတ်ကြရတဲ့ကိစ္စတွေ focus ။ဟုတ်ပြီနော်။အသက်20မှာအလုပ်တွေလုတ်ကြပြီ။အသက်25မှာမပါလုတ်ကြအတွေ့အကြုံရှားကြ။ဒါလူ့ရဲ့ပထမအရွယ်လောကမှာကလာ။ညပထမအရွယ်မှာဒီအလုပ်တွေလုတ်ကြရတဲ့အပညာရှားကြရတဲ့အလုပ်တွေကျူးစာကြတဲ့အတွေ့အကြုံနေရှားဖို့ကြာ။ဒါဒီသတို့ပထမအရွယ်မှာမဖြစ်မနေလောရမယ့် line တိုင်း line ဖြစ်ပါတယ်။ Okay? ဒါဒီပထမအရွယ်မှာလောရမယ့်ကိစ္စဖြစ်ပါတယ်။ Okay? အဲ့တော့ပထမအရွယ်လွန်ခဲ့ပြီတာဝန်ချိန်သွားပြီဆိုရင်ပဲရောက်လာပြီလေ။ဒုတိယအရွယ် ဒါကဘောကနေဘယ်ပလန်ဆွဲနော်ဆိုလို့ချင်းတာအဲ့တော့ဒုတိယရွယ်မှာကျတော့သတို့ဘာလို့တက်လဲဆိုရင်ဒုတိယရွယ်အသက်25နှစ်စပြီဟုတ်ပြီနော်25နှစ်စပြီဒုတိယရွယ်ဘာလို့မလောက်ပြီလဲဆိုရင်ဆိုရှယ်ဟောလူမှုဆက်သွယ်ရေးလောက်ကြအလုပ်တွေလှုပ်ဖို့နဲ့ပတ်သက်ပြီးအဲ့ဒီလှုပ်တွေဆိုတော့လူတွေရဲ့နောက်မှာပဲရှိတယ်လို့ပြောတယ်အဲ့ဒီတော့လူမှုဆက်သွယ်ရေးမျက်မျက်လောက်ကြလူမှုဆက်သွယ်ရေးဆိုတော့မျက်မျက်လောက်ပြီးလူမှုရေးဆိုတော့မျက်မျက်အသက်တွေလောက်လူမှုဆက်သွယ်ရေးရပြီဆိုရင်အဲ့ဒီမှာအသက်30လောက်မှဘာလို့ကြား Family ဟောမိသားစုကတည်ဆောင်ကြတယ် ဟုတ်ပြီနော်ဆိုလိုချင်အသက်30မှာမပေါ်လို့ကြပြီမိသားစုဘဝကိုစတင်ပြီးတော့တိဆောက်ကြဆိုလိုချင်တာအဲ့တော့အသက်35မှာမဖြစ်မနေလူတိုင်းကျိုးစားရတဲ့စာဆက်အောင်မြင်တိုးတက်ရေးပဲမှန်တယ်နော်အောင်မြင်တိုးတက်မှုကိုလူတိုင်းလိုချင်အောင်မြင်တိုးတက်ရေးလူတိုင်းရှာဖွေနေကြ35အဲ35နဲ့ဆိုလိုရရှိလာပြီဆိုရင်အဲ့ဒီမှာအသက်30 40မှာဆိုရင်ဝတ်တီကိုဘဝရယ်ခဏဆိုလိုပြောတဲ့စီးပွားအောက်စားဒီအဲ့ဒီမှာအငြင်းဆုံးအသက်40လောက်မှာတော့ချူဝါချမ်းသာဆုံးဖြစ်အောင်တို့တော့ ဟုတ်ကြိုးစားကြတာတွေ့ရဆို့တော့အသက်40မှာကြိုဟာချမ်းသာပြီဆိုရင်အသက်50မှာမဟုတ်ကြာကိုယ်မှရှိတဲ့အရာလှူတင်တာလှူမယ်ပဝင်ရှင် contribution အပေးတနာအပေးတယ်ပြီးတော့မှာအသက်50မှာကြာတော့ဆို့တော့ဘာလဲဆိုရင်ဆဆဆာလို့ခေါ်တယ်ဟုတ်ပြီနော်မိမိရဲ့အသက်တက်တော်တော်ကိုကြည်လာပြီဖြစ်တဲ့ခါမှာမိမိကလုပ်ငန်းလွှဲပြောင်းမဲ့သူတွေကိုတတ်နိုင်သမျှပြန်ပြီးတော့မလုပ်ပေးတာခေါင်းဆောင်တွေဒီခေါင်းဆောင်တွေပြန်မွေးတယ်လို့အလုပ်တွေကိုအလုံးကိုလွှဲပြောင်းဖို့စတင်စဉ်းစားတော့ဒါအောင်ဒါပါလဲဆိုရင်အသက်အရွယ်ဒုတိယအရွယ်မှာမဖြစ်မနေလောက်ရမယ့်ကိစ္စဖြစ်ပါတယ် ဟုတ်ပြီနော်ဒါလူတိုင်းလူတိုင်းမဖြစ်မနေလုံးဝမှကိစ္စဖြစ်ပါဘူးโอเคအဲ့တော့မဖြစ်မနေမလုပ်တော့ဆေးရီဘာဖြစ်မလဲအချူးဒီတင်ကုန်ပါပေါ့ဟုတ်ပြီနော်ဟိုမှာတက်တရရွယ်ရောက်တော့မှအလုံးလေးလောက်ရမယ်မိသားစုလည်းទីဆောင်ရမယ်အဲ့တော့မှမိသားစုလည်း샤ဖွေကြွေးရဟုတ်ပြီနော်အဲ့တော့မှလူငွေလိုက်ပြီးတော့စရောကဆတ်ဆန်နေရ အိမ်တော style, ်မှာသူတို့ကတတ်နိုင်သမျှစန်းသာကြည်စန်းဘုသူထွက်အောင်မသိလို့ဆိုရင်ဘလို့လို့သူတို့အလုတ်တေးအားလုံးကမနိုင်မနှင်းနေနဲ့လူတီဒုက္ခတွေရောက်ကုန်မှာပေါ့เนาะဒါကြောင့်ဒီနေ့အရေးကြီးတာကသူ့အယွယ်နဲ့သူ့အပိုင်းမှာပိုင်းဖြတ်နိုင်ကြ調査ပြီးတော့တာဝန်ချေကြမချင့်ရင်နောက်ဆုံးမှမိမိတာဝန်ပူကြည့်တယ် ဟုတ်ပြီနော်တည့်ရက်လောက်ရမဲ့အရာမှာတနေ့တစ်ခုလောက်ရမဲ့ဆိုရင်တည့်ရက်တာဝင်မကြည့်ရင်ဟိုးနောက်ဆုံးတည့်ရက်မှာတနေ့ကိုသုံးခုလောက်ရမဲ့ခါမှာမနိုင်မနှင်းနေဖြစ်ဘဝတွေဒီပို့ပြီးတော့ပေမန်းမှာဒါဒီနေ့ရေးကြည့်တာနောက်ဆုံးပိုင်းမှာတော့ရေးကြည့်တဲ့ဘဝအနှစ်တာရာဖြစ်တဲ့ဆိုတော့ဒီနေ့အားလုံးအသက်ရွယ်ပိုင်းရှားလိုက်မှာနောက်ဆုံးအရေးကြီးတဲ့အရာဖြစ်တဲ့ဆိုတော့ဒါလဲဆိုရင်ကျွန်တော်ဆိုတော့ပြောသွားတော့အရေးကြီးတဲ့ဟုတ်ပြီနော်တရားဓမ္မအနှစ်တာရာကိုနောက်ဆုံးရှာဖွေစူးစမ်းကြဒါအသက်ရွယ်လိုက် ဟုတ်ပြီနော်ဆိုလို့ချင်းအဲ့တော့အသက်90ရောက်ပြီဆိုတာနဲ့စတင်ပြီးတော့သူဒီပါလဲတရားဘာဝနာဟုတ်ပြီနော်ဘာသာရေးကိစ္စတော်တော်များများကိုဆတို့စဉ်းစားမဲ့အချိန်ရောက်လာပါပြီဆိုလို့ချင်းဒါသည်ဒါပဲဆိုလို့ပါအဲ့ဒီအတွက်သူဒီပါတော့လောက်အောင်လေ Secret of Living Agibine ဘဝရဲ့လှုပ်ရှားချက်ရှင်သန်နေထိုင်ခြင်းရဲ့လှုပ်ရှားချက်ဒီပိဆက်နေခြင်းပဲเนาะဘဝမှာဆတို့ကလူတိုင်းလူတိုင်းမြင်ကြနော်ယူထားသမျှယာရီအလုံးအကုန်ပြခဲ့ရ နော်ယူထားသမျှယူထားသမျှအရာတွေအလုံးအကုန်ပေးခဲ့ရမှာဒါမဲ့ပေးထားသမျှအရာတွေအလုံးယူသွားခွင့်ရှိတယ်တရားကိုအရေးကြီးတာ giving စရုံးအလုံးကမဘလို့ကြာမလဲဆိုရင်ပေးရအသက်50အရနေစပြီးတော့ပေးဖို့စရုံးစန်းသားပြီးအသက်50 9မှာအိမ်မှာစရုံးစတင်ပြီးတော့မဘလို့တရားဘဝနာနဲ့ပတ်သက်ပြီးတော့စတင်စန်းသားမဲ့အချိန်ပဲနောက်ဆုံးအသက်60မှာဘာလို့ retire လုပ်ကြပြီးအလုပ်တွေနားယူပြီးဘာမှမလုပ်တော့ဘူးအလုပ်တွေနားယူပြီးတော့စရုံးတတ်နိုင်သမျှနောက်ဆုံးအသက်60ငားလောက်မှာဘာလို့ဘဝရဲ့စိတ်ချင်နှမှုသာရောင်းရှာ နောက်ဆုံးဘယ်ဆိုင်ကျင်နမှုကိုဘွားရဲ့နောက်ဆုံးကိုနောက်ပါမယ့်အရာကိုနောက်ဆုံးဆက်လို့စူးစမ်းကြ။ဟိုသူအသက်အရွယ်လိုက်တော့ဦးစားပေးမယ့်အရာတွေမတူ။ဆလို့ကျင်တာဒါကြောင့်အရေးကြီးတာ65မှာမိမိဘွားရဲ့ဆိုက်ကျင်မှုရှိချင်အသက်80မှာမိမိကမိမိကူးဆိုင်ရမယ့်အချိန်။အသက်80မှာဘသူကမကူးမဆိုင်နိုင်တော့ကိုယ့်ရဲ့ကျန်းမာရေးကူးကူးဆိုင်ရတော့မကျန်းမာတော့ဆလို့ရခန္ဓာကိုယ်တွေအလုံးကြာလာပြီးအဲ့ဒီကကိုယ့်ကကိန်းယူဆိုင်ရမယ့်အချိန်ဘာမှလည်းမလုပ်နိုင်တော့လူငယ်လိုအခုလိုမျိုးဆလို့လိုလည်းဟောပြောနိုင်မှာမဟုတ်တော့အသက်80မှာကိုယ့်ရဲ့ energy မှန်သမပြအကုန်ကြာဘာမှမလုပ်နိုင်တဲ့အချိန်။ ဟုတ်ပြီနော်ဆိုလိုချင်တဲ့အပြက်က69နောက်ဆုံးဟုတ်ပြီနော်ဆိုလိုချင်တာ85ဆိုရင်တော့တော်ပြီဒါနောက်ဆုံးရဲ့ဆရူအချိန်ရောက်ရှိသွားပြီတတော်ကိုဆရူကဘဝတာဝင်ကြေခဲ့တဲ့သူမှတကယ့်ကိုဆိတ်ရှမ်းရှမ်းတာတာနဲ့ဘဝရဲ့နောက်ဆုံးမှာလွတ်မြောက်စွာဖြင့်ဘဝကိုအနှစ်သာရဖြစ်စွာနောက်ဆုံးအနှစ်ချုပ်နှိမ့်ငုံချုံနိုင်မှာဖြစ်ပါလေဘဝမှာဒါဒီနေ့အားလုံးကိုအနှစ်ချုပ်လိုက်မယ်ဆိုရင်ဘဝရဲ့တာဝင်တွေများစွာတဲ့မှာအများကြီးမရှိပါဘူးအသက်အရွယ်ပိုင်းခြားလိုက်သုံးပိုင်းပဲဆရူရှိတယ်ပထမအရွယ်ဒုတိယအရွယ်တတိယအရွယ်ရှိပါတယ်ဒီຢ່າງအရွယ်ရှိကိလုံးလာဆိုင်ကြပါ အလုံးသောတတ်နိုင်မြဒီ season ကြည့်ရှုနေတဲ့သူငယ်အလုံးမိမိအရွယ်သုံးပိုင်းလိုက်အရွယ်ရှိသောငယ်ရွယ်သောလုံနိုင်သောမအလုပ်လုပ်ကြဒီအရွယ်မှာအလုံးမလုပ်ထိုင်ဒီအရွယ်သတ္တန်းကိုမှကို့ဘဝတာဝန်မကျဒါဒီကို့ဘဝကို့ဘဝရဲ့ဝင်းတော့ဝင်ဖို့ကိုပဲထမ်းကိုဘာလောက်တဲ့မြကိုပဲခံဒါပေမဲ့ဒီနေ့အရေးကြီးတဲ့သဘောကလောကသဘောကနေရမှာအတိုင်းပဲကိုလျှောက်တဲ့မြသာကိုရောက်မယ် ဟုတ you know, e ်ပြီနော်ကိုလောက်တမရတာကိုရမယ်ကိုစိုက်တမရတာကိုရိတ်သိမ်းနိုင်မဲ့အခါမှာလောကရဲ့တဘာဝဏိယာမအတိုင်းမိမိဘဝကိုကိုဘယ်တော့ ask ထောက်ပြီးတော့ကြိုးစားဆောင်ရသွမလဲဆိုတာကိုဒီနေ့အားလုံးဘဝရွယ်သုံးပါးနဲ့ဆိုတော့အားလုံးကိုအားပေးဖြင့်အဲ့တော့အနှစ်ချုပ်အားဖြင့်ဆိုတော့ဘဝမှာတော့အားလုံးအနှစ်ချုပ်လိုက်မယ်ဆိုရင်ဟုတ်ပြီနော် you are lead out your life ဖြစ်ပါတယ်။ဒါကြောင့်အရေးကြီးတာမိမိကိုမိမိခိုင်မြဲထားပါ I am lead out of mind ကိုဘဝရဲ့အခုလိုမျိုးကိုဘယ်တော့သွားမလဲဘာလုပ်မလဲဆိုတော့အချိန်မကိန်းဥဆောင်ရှင်းသည်မိမိကိုတိုင်းပါ ဟုတ်ပြီနော်ဘဝမှာအရေးကြီးတဲ့အရာအားလုံးအနှစ်ချုပ်လိုက်မယ်ဆိုရင်တော့ဒီနေ့ဘဝကိုလိုက်ပလန်တာဘဝကိုအစင်းနေတဲ့ကြရေးဆွဲပြီးတော့အောင်မြင်အောင်သွားမယ်သူဒီမိမိကိုယ်တိုင်သာစရုံးဖြစ်တဲ့အခါမှာ comment yourself မိမိကိုမိမိတာနေထိုင်ရှာပါဘဝသည်ဒီတစ်ခါပဲရှိမယ်ဒီတစ်ခါပဲရမယ်ဆိုရင်ဒီဘဝဒီတစ်ခါတစ်ခုမှာအကောင်းဆုံးကြိုးစားအကောင်းဆုံးကြိုးစားပါဒါကြောင့်ဒီဒီဘဝမှာဒီတစ်ခါဒီတစ်ခါဒီအကောင်းဆုံးစရုံးကြိုးစားပြီးတော့အဲ့တော့ဘဝရဲ့အနှစ်သာရအားလုံးကို အော်ပန်ဒီပိုင်ဆိုင်နိုင်တဲ့ပုဂ္ဂိုလ်ဆိုလို့ဖြစ်နိုင်အောင်ဆရိုတာကြိုးစားပြီးတော့အခုဆေးရရဲ့ခေါ်ပြောချက်အားလုံးကိုလည်းเนาะပြန်ပြန်ကြည့်ပါ။ဘာကြောင့်လဲလို့ပြောရင်လူတိုင်းလူတိုင်းဆရိုရဲ့ဥပမာ ဆော်ဒီဖတ်တယ်လို့ဟုတ်ပြီနော်ဆိုလိုချင်တာတရားတွေနှိမ့်စင်ရွတ်နေတယ်လို့နှိမ့်စင်နှိမ့်စင်ရွတ်မှဒါ ው သတိမမေ့ဘဲပြတော့ဘဝမှာပို့ပြီးတော့စွန့်အားတကူတည်ကြီးမလာတယ်လို့ပဲမိမိဒီအစီအစဉ်ဝင်လဲတတ်နိုင်သမျှ6လတစ်ကြိမ်တစ်နှစ်တစ်ကြိမ်တော့ပြန်ကြည့်ပြီးတော့ဘဝမှာကိုယ့်ရဲ့ယုံကြည်မှုတွေတိုးအောင်လုပ်ပါကိုယ့်ရဲ့သတိတရားတွေကိုယ့်ရဲ့လမ်းကြောင်းတွေအားလုံးကိုမှန်ကြည့်တကက်တို့ပြန်ပြန်ကြည့်ပါမှန်အောင်မတစ်နှစ်ကိုနှစ်ခါသုံးခါလောက်ကြည့်6လတစ်ကြိမ်လောက်တော့ဒီခါအောင်ပြန်ကြည့်ဒါဆိုမိမိဘဝအဆော ဟုတ်ပြီနော်ဒါဒစ်စီစင်ဒီမိမိဘွားဆိုရင်ဒါကိုဆရုပ်ပြန်ကြည့်ပြီးတော့ဘွားရဲ့တကယ်ဟုတ်ပြီနော်မိမိကိုကိုမိမိဥဆောင်သွားတော့ I am master of my life ကိုဘွားရဲ့ကြီးမြတ်တော့အရှင်သခင် ਦੀ ကိုကိုတိုင်းဆိုရက်စိတ်နဲ့ဆရုပ်ဘွားကိုအကောင်ဆုံးဥဆောင်ပြီးတော့အားလုံးပဲဆရုပ်အားပေးလိုက်ရှင်တာတော့ I can do it ကိုလှုပ်နိုင်တဲ့ဆိုရက်စိတ်နဲ့ယုံကြည်နေပါ You can do it တင်လှုပ်နိုင်တဲ့ဆိုရက်စိတ်နဲ့အများအတွက်ကိုလည်းဆရုပ်အားပေးနေပါနောက်ဆုံးရေးကြည့်တာကိုလှုပ်နိုင်တဲ့အရာသူတပါလှုပ်နိုင်တဲ့အရာတွေနဲ့အားလုံးကိုပေါင်းဆိုင်လိုက်တဲ့အချိန်မှာ အောင်မြင်တော့ပျော်ရွှင်တော့ချမ်းသာတော့လူအများကအောစာလွှမ်းမိုးတော့ဟုတ်ပြီနော်ဆိုလို့ချင်းလားလူအများကလေးစားပွေတော့ဘဝရဲ့တန်ဖိုးကိုသိတော့ we can တို့ဘဝတစုံကိုလူတိုင်းလူတိုင်းရရှိနိုင်နေတယ်ဆိုတော့အားလုံးကိုအားပေးရင်ဖြင့်အဲ့တော့ဆရာရဲ့အဓိကအစုံမင်းလေးဖြစ်တဲ့ i get to it ကိုလောက်နိုင်နေယုံကြည်နေပါ you can တို့တင်လောက်နိုင်နေပတ်ဝန်းကျင်ဝင်လဲအားပေးနေပါနောက်ဆုံးရေးကြည့်တာတော့သူလောက်နိုင်နေတဲ့အရာကိုလောက်နိုင်နေတဲ့အရာ ਨੇ ပေါင်းဆက်စ조사ပြီးတော့ we can တို့ရဲ့ဆိုတဲ့စိတ်နဲ့ဆက်လို့အားလုံးပေါင်းဆက်ဖန်တီ조사ပြီးတော့ဘဝမှာ ဘဝကိ erm <adder> Jamie Jamie ုလိုက်ဝင်တာဘဝအွန်라인သူတွေဆရိုဖြတ်နိုင်ကြပါစေအားလုံးကိုအားပေးတိုက်တွန်းခြင်းဒါကြောင့်ဘဝမှာအားလုံးပဲဘဝရှိသူအားလုံးဒီ program <anak> ကိုမဖြစ်မနေဒီ lower <lonely> chat ကိုအသိရှိပိုင်းဆိုင်သွားပြီးဆိုရင်ဘဝတွေအားလုံးကိုအောင်မြင်နိုင်အောင်မိမိရဲ့ရည်သနာတိုက်ကိုရရှိပြီးဆိုရင်ဒီရည်သနာမြေပုံလမ်းပြမြေပုံအတိုင်းကျိုးစားရှောင်းလမ်းပြီးတော့ဘဝရဲ့တန်ဖိုးကြီးမားဆုံးသောမိမိရဲ့ရည်သနာကြီးကိုဘဝရဲ့ရည်သနာကိုလူတိုင်းလူတိုင်းရရှိနိုင်ပါစေအားပေးင်ဖြင့်အားလုံးသောဘဝရှိသူတိုင်းမြန်မာနိုင်ငံမှာရှိကြတဲ့ စရို့စစ်ခင်ရသောမြန်မာလူမျိုးတဦးတယောက်ရှင်းစီသည်ဘဝကိုအွန်လိုင်းတွင်ဖြစ်ပြီးတော့စရို့နိုင်ငံလူတဦးချင်းစီထုတ်တတ်မှုမသည်မိမိမိသားစုပတ်ဝန်းကျင်ထုတ်တတ်ရှင်းတို့ဖြစ်စေပတ်ဝန်းကျင်များထုတ်တတ်မှုမသည်စရို့နိုင်ငံအဖွဲ့မျိုးထုတ်တတ်မှုတို့ဖြစ်စေဒီပရိုဂရမ်မှာတစ်ဆင့်စရို့ကယီဆူးတိုက်တုံးအပြင်အဖြစ်ဒါကြောင့်မြန်မာပြည်သူပြည်သားတဦးတယောက်ရှင်းစီအားလုံး YTB မှာဆီစဉ်ထုတ်လွှင့်နေတဲ့ရုပ်ခုဆီစဉ်မှာသည် ဒီအစီအစဉ်ကိုကြီးชุပြီးတော့မိမိဘွားတွေတာယာလှပပါစေအဲ့တော့မိမိဘွားတာယာလှပတယ်လို့တခြားသူတွေဘွားတာယာလှပပို့လဲမိမိပတ်ဝန်းကျင်မိမိရဲ့ မိသားစုဟုတ်ပြီနော်မိမိရဲ့အားလုံးသောရှက်ခရင်ရတဲ့မိတ်ဆွေတငယ်ချင်းတွေကိုလည်းဒီဆင်ဆင်ကိုမျှဝေပေးပြီးတော့အားလုံးကိုအားပေးပြီးတော့ဘဝတွေအားလုံးတိုးတက်အောင်မြင်အောင်ဝိုင်းဝန်းကူညီဆောင်ရည်ရင်းဖြစ်အဲ့တော့အားလုံးသောစရို့ညှော်မှန်းသောဒီထက်ပုံပုံတိုးတက်သောစရို့လူမျိုးတွေအဖြစ်ဒီထက်ပုံပုံတိုးတက်သောပတ်ဝန်းကျင်တွေဖြစ်ဒီထက်ပုံပုံတိုးတက်သောနိုင်ငံတရေးအဖြစ်ကိုစရို့အားလုံးပဲဘဝကိုဒီထက်ပို့ပြီးတော့လှပစွာတည်ဆောက်ပြီးတော့အောင်မြင်တိုးတက်စွာ အူဆောင်ပဏိနိုင်သူတွေဖြန့်နိုင်ကြပါစေအားလုံးကိုအပင်ဖြင့်ဆရာရဲ့ Light Winner Management Program ကို ਈ မြလောက်နဲ့နေကုံချက်ခွင့်ပြုပါအားလုံးပဲဘဝရှိသူအားလုံးဒီအစီအစဉ်ကိုကြီးစုပြီးဒီ lower shot ကိုကြီးစုပြီးအားလုံးဘဝကိုအွန်နိုင်တော်သူတွေဖြန့်နိုင်ကြပါစေအားပင်ဖြင့်နေကုံချက်ခွင့်ပြုပါအားလုံးကိုကျေးဇူးအထူးတင်ရှိပါတယ် Thank you ပါ